အမောရဲချစ်တူရအော်ဆာလဘွက်ငယ်နေရလဲအမလက်သေးတွေပါရေးပြီးလို့လုပ်ပြရအောင်เนาะအမလာပြီးချင်းတဲ့လုပ်တော့လဲအရင်ပြင်မှန်းနေမဟုတ်ကြရတယ်တထည့်ဆိုပေမဲ့တထည့်လို့ဟိုပေါ့เนาะငွေရှိလို့ဆိုပြီးတော့ငွေပုံနှားပြီးတော့ဟိုဝန်ထမ်းအနေနဲ့ဟိုအလုပ်သမားတွေလွတ်ထားပြီးတော့မှလောက်ထားတဲ့တထည့်မျိုးမဟုတ်ဘူးတထည့်ကကိုယ်တိုင်ကိုယ်ကျငါဘာမှဖြစ်မှာငါလုံးမဖြစ်မှာငါလောက်ရမယ်ဆိုတဲ့အတွင်းနဲ့အကုန်လုံးအဆအဆုံးပေါ့เนาะကိုလိုက်ဒီစီမံခန့်ခွဲတာကိုနေရတဲ့အချိန်မှာအာဟိုကိုလည်းအလုပ်လုပ်ပါတယ်ဗျကိုလုပ်တာထက်ကိုပိုပြီးလုပ်တဲ့မျိုးသတိပြောက်ကိုမြင်တဲ့အခါမှာအရင်ကဘယ်လိုပြောလဲဖိဖြစ်တာပေါ့နော်ဒါကမရှိရဆန်လမူတာထားပြီးပညာရည်ရမယ်ဆိုရင်အပြင်းပြတ်တစ်ခုပေါ်လာတယ်ပေါ့ဒါပြီးလဲဖွင့်မှုရဲ့အဲဝါဒနာပါလို့လေတော့မင်းလေးလက်ပါသိချင်တော့ဘယ်လိုဆုံးဖွင့်မှုလဲဟိုထဲသိမ်းရတဲ့ဟိုလူတွေကိုပေါ့နော်ဒီခေါင်းထဲသားလေးအာအဆင်မပြေနေဘူးပေါ့ကိုထဲသိမ်းရတယ်ပညာရှင်တွေဖြစ်တဲ့အတွက်ကြောင့်မလို့မျိုးစုံလက်ဆင့်ပေးရရင်လည်းခံခဲ့ရတယ်ပေါ့နော်အဲ့ဒီခါမှာအာကိုကိုယ်တိုင်လောက်ခဲ့ဘူးတယ်ဘလုံးမတောက်မခံတာတိုင်း GTS ပါဟိုဒီမှာကငဘိုတရား66ဆမ်းမှာဖွင့်ရပါတယ်ရှင်အဲ့မှာဘက်ဆိုင်ဝဲအနေနဲ့ဖွင့်ရပါတယ်ဒုတိယမြောက်ဆိုင်ဝဲကြတော့တာမွေဦးရှင်းသားမှာဒုတိယမြောက်ဆိုင်ဝဲကိုဖွင့်ရပါတယ်အခုတတိယမြောက်ဆိုင်ဝဲကိုကြတော့ပါရမီအမှန်နဲ့ရရှိ Indo City မြောက်ဆောင်ကိုပါရမီလမ်းမကိုဖွင့်ရပါတယ်ရှင်ဒီမှာနေရမိခါရီရလေတာမွေဦးရှင်းသားမှာပေါ့နော်ဒီဆိုင်ဖွင့်ပွဲလေးကိုပွဲတက်ခဲ့တယ်ဆိုတော့အဲ့ဒီကလည်းဟိုမားလို့ဆိုင်လေးကပေါ့နော်ကျန်းကျင်တဲ့ပညာရှင် head stylist တွေ lace stylist တွေအဲ့နောက်ပြီးတော့စားတွေကစားအကုန်စုံတဲ့ခါကျတော့ဒီကိုယ်တိုင်လည်းကိုခွင့်ခဲ့တယ်လို့ကိုလည်းသွားပြီးတော့အားပေးပြီးတော့အမစီမှာတောက်လုပ်ခဲ့ရတယ်ပေါ့နော်လက်သေးချစ်တဲ့ကစားပေါ့အဲ့တော့အရန်ကိုအဆင်ပြေပြီးတော့မှအာကိုရဲ့ဟိုချမ်းချမ်းနှပ်ပါမှုကြောင်းလည်းမှုရတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒါနောက်တစ်ဆိုင်ထပ်ပြီးတော့ဒါပေမဲ့3ခွင့်တဲ့အချိန်မှာလည်းဟိုပြောရပါတော့ကို့အမတွေအခုလိုမျိုးအောင်မြင်ပြီးတော့ဆိုင်ခွဲတွေထပ်ပြီးဖွင့်နိုင်တဲ့ပုံမှာကိုလည်း appreciate လုပ်တယ် one and one တိုင်း congratulation လာလုပ်ရင်းနဲ့ project ဖြတ်လေးတော့ပေးရပါရှင်ဒီ best sign ကတော့ဆိုင်ခွင့်ခဲ့2014တည်းရပါမယ်เนาะအခု2024ဆို10နှစ်ရှိသွားပါပြီရှင်စနီတာကာလာမှာတော်တော်ကြိုးစားပါတယ်ခေါင်းစားချစ်စုံပုံရပါတယ်လက်သေးချစ်တဲ့နှက်ခမ်းဖေလာ BB glow ဖေးကြီးဖူတော်ကိုလုံး body spa စမေးစေးစိုးပေါက်ဖြောက်စေးစိုးလက်သေးစက်တာစိုးတာအကုန်လုံးဒီဆိုင်ထဲမှာလူတွေသိမရှိအောင်အကုန်လုံးပြည့်စုံတယ်ဗန်နီးပေးရပါတယ်။လာတဲ့ customer တွေအကုန်လုံးကိုလည်းအပူအေးအေးရင်ဝင်ရစသူတို့စားကျင်တာ3000ကျင်တာမှမမြောက်ဘူးဝန်ဆောင်မှုနေတဲ့ဆိုင်မှာအကုန်လုံးအားပြည့်ပေးရပါတယ်။မင်းလေးကငါ့ပနေတဲ့ခါကြောင့်လို့ရှိရင်ကိုဘယ်နေရာဖြစ်အရှိရောက်တယ်ပေါ့နော်။ငါ့ပနဲ့မင်းလေးတယောက်ဆိုလို့ရှိရင်လူကဟိုပြေပုံစုံတော့ကြောက်ရတယ်အမြင်လာပြီးကြော်ရှင်တက်ပြက်နေလူရသဘောကျတယ်လေလှတာကိုလူတိုင်းမြင်လို့ကြတာပဲလေနော်အဲ့ခါကျတော့ကိုကိုယ်တိုင်လည်းမင်းလေးတယောက်ဖြစ်တဲ့အတွက်ဒါအရင်လှပကိုမြင်လို့ရမှာပါတာပေါ့နော်အဲ့ခါကျတော့ခုလိုမျိုးပေါ့နော်ဒီခေါင်းစားချိန်ဆုံးလှပမှုနဲ့ပတ်သက်ပြီးတော့ဟိုစိတ်ပူကြမလို့ပဲနဲ့အားလုံးပြောင်းလဲချင်းချက်လှပကိုပြင်နိုင်တဲ့ဆိုင်လေးဟိုဖွင့်လာတဲ့ပုံမှာလည်းမင်းလေးတို့တော့ကိုအကျေတုတင်တယ်ခုလိုမျိုးပေါ့နော်ဒီ best time ဒီ1 2 3 4 5ဆံခွဲတွေအများကြီးပြမကပွက်ပြချင်းသေးတာအဲ့ကြောင့်လည်းဆိုလို့ရှိရင်မြို့သမီးတိုင်းကဟိုနှပ်ပနေတဲ့ခါကျတော့ချိန်လိုက်တာလည်းစက်သေးမိလားရှိပြီးတော့မှဟိုနှပ်ပခုနေနေမိလေးတွေကိုကိုယ်ကလည်းချစ်တယ်လေအဲ့တော့မျိုးသမီးချင်းရဲ့နောက်မှာနှပ်ပတဲ့မိလေးဆိုလိုက်ကြည့်လို့ရင်နှပ်လိုက်တာချစ်စရာကောင်းလိုက်တာဆိုပြီးချစ်နေသေးတယ်ဆိုတော့အမျိုးသားရဲ့ဆိုလို့ရှိရင်လည်းနှပ်ရဲ့မျိုးသမီးရဲ့တိုက်တာပဲတိုက်ချစ်ကြတာပဲလေတော့ကြတာလေဆိုတော့အများနဲ့နှပ်ပကမိလေးတိုင်းတော့မရှိဖြစ်လို့လည်းပြောပြောချင်ပါတယ်ဟုတ်အဲ့တော့ဘယ်မိတ်ညံ့များပေါ့နော်ဒီဝန်ထမ်းတွေကိုထိသိမ်းမှုတွေလိုအပ်တယ်။ဒေါ်ဆိုင်မှာလာမဲ့ service တွေ customer service တွေလည်းလိုအပ်တယ်။ပြီးတော့ဘီလိုကြတော့လည်းရုပ်ရှင်ရိုက်နေတဲ့ခါတော့ဆိုတော့ဒီ customer လည်းအပေါ်မှာ customer service ကိုအပြည့်အဝပေးတာ။အမကကြတော့ကိုကိုယ်ရိုင်ဆိုင်မှာရှိနေပြီးတော့ customer service ကိုအပြည့်အဝဆိုင်မှာမရှိရင်တော့အမကဖုန်းဆက်ပြီးတော့ဒီကကလေးတွေကို hair stylist ဆို hair stylist လက်သေး layers နဲ့ layers ကညီမလေးတွေကိုဖုန်းဆက်ပြီးတော့အဒီ customer တော့ဘယ်သူလာနေလဲတခြားလုပ်ပေးတော့မရဲ့ message တငယ်ချင်းနေဖြစ်တဲ့ဆိုပြီးကိုဆိုးပေါ့နော်အားလုံးပေါ်မှာဩသာအနာနာမို့ဒါလည်းအော်ညီမတွေအမတွေအကုန်လုံးကိုအမကကိုကိုယ်တိုင်စီမံစီစဉ်ပြီးတော့မှလုပ်ပေးတဲ့အတွက်လာရတဲ့ customer တွေကလည်းသိချမ်းသာတယ်။တတိယကိုယ်တိုင်ကဟိုလောက်တာလေအလုပ်လုပ်တာဆိုတော့အရင်ကောင်းတယ်ဒီလိုဝန်ဆောင်မှုရောအမရဲ့စိတ်တက်ကောအမရဲ့ဒီမျိုးသမီးရဲ့စာကိုလုပ်ပေးရအမရဲ့အလုပ်ရလေးမျိုးရောပေါ့နော်။အမရဲ့စူးစမ်းအားထုတ်မှုတစ်ကလည်းညစ်ညစ်ကလည်းတောင်းပြီးရောက်လာတဲ့ဟာကိုပို့ပြီးတော့ရေးသားပါတယ်။ကျွန်မကတော့ကျွန်မရဲ့ best sign မှာတော့အမမ TikTok မှာတော့ပေါက်တာပေါ့နော်။ TikTok က customer တွေငငယ်ရက်က customer တွေတချို့ဆိုဆိုင်ဝင်ထပ်ဝင်တိုင်းတဲ့အတွက်တောင်းကလာတို့သင်ငန်းချုံကလာခြင်းနဲ့ဧည့်သည်တွေနောက်တစ်ခုတောင်းတော့လာခြင်းနဲ့ဧည့်သည်တွေကသူတို့အဆင်ပြေပြီးသွားရလာရွယ်ကူအောင်လို့ဒါပါမီလမ်းမကြီးမှာ Indo City နားမှာထပ်ဝင်လာတယ်ပြီးတော့ဆိုင်ကန်းလဲတကြယ်ဝင်းလေးနဲ့တက်ညီလို့ရအောင်လို့ဆိုင်ကန်းကိုအတက်နိုင်ဆုံးကြိုးစားပြီးတော့ထပ်ပြီးဖွင့်လာတဲ့အတွက်ခေါင်းစားချေဆုံးယောက်ျားလေးရောဆိုပြီးညှက်လို့ရတယ်နော်အမျိုးသားအမျိုးသမီးကြီးရောနှမျိုးလုံးလုံးရရအတွက်ဒီတတိယမြောက်ဆိုင်ကွင်းလေးကိုလာရောက်အားပေးဖို့လည်းဖြစ်ပေါ်ပါတယ်ပြီးတော့ 30% discount ရှိရတဲ့အတွက်နော် customer တွေလည်းလာဖို့လည်းဖြစ်ပေါ်ပါရှင်